ရှေးဦးစွာဖျားရှင်ရဲ့ခြေစွဲကိုချီးမွမ်းပါတယ်။အောက်တိုဘာကတရနေ့ထိတိုင်အောင်ပို့ဆောင်တော်မူသောဖျားရှင်ရဲ့နာမတော်တာ၍ပုံချီးပါစေ။ကျွန်တော်တွေဆက်တိုးပြောသူကိုပဲခက်ခဲမှုတွေကြားတဲ့ကနေပင်ပန်းခြင်းတွေကြားတဲ့ကနေကောင်းဆုံးဖြစ်မယ်လို့မျှော်လင့်ပြီးမှသက်ရှင်တန်နေကြတယ်။ဒါတော့တာယာတော်ဒီညချမ်းချင်းခါမှာဒီကနှုတ်ဘတ်တော်စဉ်စားဆင်ခြင်ခွန်အားယူပို့ရန်ယူဆောင်လာတဲ့နှုတ်ဘတ်တော်ခေါင်းစဉ်ကတော့ The Eyes of God ဘုရားသခင်ဤမျက်လုံးတော်များเนาะကျွန်တော်ကဘုရားသခင်ရဲ့Nature of God เนาะဘုရားရဲ့သဘောတဘာဝဘုရားသခင်ရဲ့ဒီအင်္ဂါဘုရားသခင်ရဲ့နာတို့ဘုရားသခင်မျက်စိဘုရားသခင်ရဲ့လက်ဘုရားခင်ရဲ့ခြေထောက်တော်အစရှိတဲ့ပြမောဒါတွေကိုကျွန်တော်ကဇက်တိုက်ငါမဲ့အပတ်ဒီမှာခေါင်းစဉ်တစ်ခုပြီးတစ်ခုနဲ့ဝေခါဖို့အတွက်ပြင်ဆင်ထားပါတယ်အဲ့တော့ဒီနေ့တော့ကျွန်တော်တို့ပထမဦးဆုံးနော်ခေါင်းကနေခြေထောက်ဆိုတော့ခေါင်းအရင်စမှာနော်ခေါင်းအရင်စမယ်ဆိုတော့မျက်စိကနေရင်ကျွန်တော်တို့လေ့လာဖို့ဖြစ်တယ်ဒီမှာတော့တရားဟောချက်နဲ့ Bible study နဲ့Bible study လို့တရားဟောချက်လို့ဆိုတော့ကဲမတော့ဒါတွေကသေစိတ် detail နော် study တော့နေတော့ပို့ပြီးမှအနှစ်သာရပို့ရတယ်လို့ပို့ပြီးမှကျွန်တော်တို့နားနေပို့ရကောင်းတယ်ပေါ့နော်သို့တော့ချိန်ကလည်းပဲကျွန်တော်တို့ကန့်သတ်ရှိတဲ့အခါမှာကျွန်တော်တို့ဘုရားခင်ရဲ့မျက်လုံးတော်အကြောင်းကိုတော့ကျွန်တော်တို့ဖြည့်ရေးပူရနော်study လုပ်ပြီးမှဒီထဲမှာကျွန်တော်တို့ခွန်အားယူပြီးမှဒီတရားတော်ညချမ်းချိန်ခါမှာဘုရားခင်နဲ့အတူတူကျွန်တော်တို့ဖြတ်သန်းသွားတာဖြစ်ပါတယ်။အဲတော့ဘုရားခင်ရဲ့မျက်ကုံးတော်များဆိုတဲ့အကြောင်းအရာခေါင်းစဉ်အောက်မှာအချက်၃ချက်နဲ့ဒီတရားတော်ညချမ်းချိန်ခါမှာကျွန်တော်တို့စဉ်းစားဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်။ဟေဘဲဩဝါဒစာခန်းကြီး၄အငယ်၁၃ဟေဘဲဩဝါဒစာခန်းကြီး၄အငယ်၁၃ငါတို့ကိုစစ်ကြောစီရင်တော်မူသောသူရှိနိုင်မထင်ရှားသောအရာတစ်စုံတစ်ခုမြမရှိခတ်သိမ်းသောအရာတို့သည်အကွဲကမရှိဘဲမျက်မှောက်တော်၌ပြန်ထားခဲ့ရှိကြ၏ပြန်ဖတ်ပါနော်ငါတို့ကိုစစ်ကြောစီရင်တော်မူသောသူရှိနိုင်မထင်ရှားသောအရာတစ်စုံတစ်ခုမြမရှိခတ်သိမ်းသောအရာတို့သည်အကွဲကမရှိဘဲမျက်မှောက်တော်၌ပြန်ထားခဲ့ရှိကြ၏အဲ့တော့ဒီနေ့ကျွန်တော်တို့လူသားများအနေနဲ့အများတန်းကျွန်တော်တို့ကြားကြားမှုနေကြစကားပေါ့နော်အိမ်မှာတော့ကျွန်တော်ကသားတစ်ယောက်ရှိတဲ့အခါနော်အပြန်ငံပေါ့အမျိုးသမီးနဲ့ကျွန်တော်ဟဲ့ခလေးကိုကြည့်ထားတော့ကျွန်တော်ကအမျိုးသမီးကိုပြောတဲ့ချိန်ရှိတယ်လို့အမျိုးသမီးကလည်းကျွန်တော်ကိုခလေးကိုကြည့်ထားတော့နော်စသည်ဖြင့်အပြန်ငံပြောကြအဲ့ဒီလိုပဲဟဲ့ဟိုမှာကြည့်စမ်းပါဦးနော်ဟိုကောင်ကြီးကြီးသားနော်အဲဆရှိသူဖြစ်မလို့နော်ကျွန်တော်တို့ဒီလိုသူ့ကိုကြည့်ပါနော်သူမကိုကြည့်ပါနော်ကိုနေရာကိုကြည့်ပါနော်နော်အဲဟိုဟာမြင်ပြီးကဒီဟာမြင်ပြီးကဆရှိသူဖြစ်နော်ကျွန်တော်မျက်လုံးနဲ့ပတ်သက်တဲ့ word စီပါနော်ဒါတွေကိုကျွန်တော်ရွတ်ပြဆိုတော့အဲလောကမှာတက်ရှင်တဲ့ခါကျွန်တော်တို့ကတူးနဲ့တူးနဲ့အဲဆောင်းမကြည့်ရှုဖို့ရာနော်အဲဆိုတော့ကျွန်တော်ပြောသလိုသားလေးကိုနော်အဲမရေနေကြည့်ခလေးကိုတစ်ချက်ကြည့်ကြအောင်တော့ဒီမှာလုံများနေလို့အဲ့ဒါကိုပဲသူကပဲပြန်ပြီးမှကျွန်တော်ကိုပြန်ကြည့်ခိုင်းတဲ့အချိန်ရှိလို့နော်မျိုးပေါ့အဲ့တော့မျက်ကုံးလို့ပြောတဲ့အခါမှာကျွန်တော်တို့မြင်တယ်ကြည့်တယ်ကြည့်ရှုတယ်နော်အဲ့တော့ဒါကလူသားတယောက်အနေနဲ့အဲတက်ဆိုင်နဲ့ပတ်သက်တဲ့နော်အတိုင်းအတာတစ်ခုပေါ့အဲ့ကျွန်တော်တို့ရဲ့မျက်စိဟာနော်ကန့်တတ်ရှိတယ်နော်ကျွန်တော်မြင်နိုင်တဲ့အတိုင်းအတာပေကအနည်းငယ်ပဲရှိတယ်ပေါ့နော်အဲဆိုတော့တိတ်ပြီးမှအများကြီးမမြင်နိုင်ဘူးမတွေ့နိုင်ဘူးเนาะအဲကျွန်တော်တို့အစရှိသဖြင့်ကျွန်တော်တို့ရဲ့မြင်နိုင်စွာအားဟာအကန့်တမ်းရှိတယ်အဲဒါကြောင့်ကျွန်တော်တို့တွေဟာတယောက်နဲ့တယောက်เนาะကဲမားဖို့ကူမားဖို့ကူညီဖို့เนาะငါကိုချစ်ပေးပါအောင်အစဉ်ပြည့်ရဲ့ကအစရှိသဖြင့်ပါเนาะဝိုင်းဝန်းပြီးမှဒါပေမဲ့ဖရဲသခင်မှာကြတော့အဲ့ဒါကိုမဟုတ်ဘယ်နဲ့သူ့ရဲ့မျက်ကုံးတော်ဟာเนาะအရာအားလုံးကိုမြင်နိုင်စွာရှိတယ်เนาะဒါကြောင့်ဟေဘေဩဝါဒစာခန်းကြီး၄အငယ်၃မှာဘုရားသခင်ရဲ့ရှိမှမထင်ရှားတဲ့အရာတစ်စုံတစ်ခုမြတ်မရှိဘူး
ဒါကြောင့်ခတ်သိမ်းတဲ့အရာတို့ဟာအကွဲကမရှိဘဲမျက်မှောက်တော်မှာလှန်ထားခဲ့ရှိတယ်။ဖုံးကွယ်ထားတဲ့အရာတွေအားလုံးကဘုရားခင်ရှေ့ရောက်တဲ့အခါမှာလှန်ထားခြင်းကိုခံရတယ်။ဖုံးလို့မရဘူးဆိုတဲ့အဓိပ္ပာယ်ကိုဆိုလိုခြင်းဖြစ်ပါတယ်။အဲ့တော့ဒီနေ့ The Eyes of God ဘုရားသခင်ရဲ့နော်မျက်လုံးတော်များခေါင်းစဉ်အောင်ပထမတစ်ချက်ကတော့ The Penetrating Eyes of God ဘုရားသခင်ရဲ့ထိုးပေါက်မြင်နိုင်စွာနော်ဘုရားသခင်ရဲ့ထိုးပေါက်မြင်နိုင်စွာကျွန်တော်တို့တွေကတယောက်နဲ့တယောက်ကြည့်ရင်တော့ရေပူရအပေါ်ရံပဲမြင်နိုင်မယ်နော်လူတယောက်အင်ကြီးအပြာရံဝက်ကလေးနော်အဲပြီးတော့ဖနက်ကကျိုးတိုင်းဖနက်ရှိကလေးသဘင်ကတော့ရှိထားတယ်သူကဖြီးအနဲ့ရောင်ဆောင်းလာတယ်စရှိသဖြင့်အပေါ်ယံဟာတွေကိုတော့မြင်နိုင်ပေမဲ့အထဲထဲမှာ तू ဘယ်လိုစိတ်ကူးစိတ်တန်းရှိတယ်လဲသူ့ရဲ့ altitude เนาะသူ့ရဲ့စိတ်ကြီးသဘောထားเนาะအဲသူ့ရဲ့အတွေးเนาะသူ့ရဲ့အကျံစီပြီးတော့အဲကျွန်တော်တို့မမြင်နိုင်ဘူးပေါ့เนาะမမြင်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့အဲတစ်ခါတည်းမှာဟိုကြိုမသိနိုင်တဲ့အတွက်ကြောင့်အဲဆုံးရှုံးရတဲ့အရာတွေလည်းရှိနေတာပေါ့เนาะဆိုတော့ကျွန်တော်တို့တွေအဲဒီတိုင်းပဲမျက်စိနဲ့အပြန်ပန်းတံမြင်တဲ့အခါမှာစင်ပြေတယ်နော်ဒါမှမဟုတ်ရှင်ကြီးကောင်းတယ်အဲလူဆိုတာကြာကြာပေါင်းမှသိတယ်မိတ်ဆွေဆိုတာလည်းဒီလိုပဲကြာကြာပေါင်းရတယ်ဘုရားခင်ကတော့ကြာကြာပေါင်းเสียမလို့ဘူးအဲ့တော့ဘုရားခင်ကလည်းသူနဲ့ကျွန်တော်တို့နဲ့အတူတူသွားနေတာမှာကျွန်တော်တို့ကိုသူကြာကြာပေါင်းပြီးမှအကြောင်းသိရတဲ့အာမျိုးမဟုတ်ခင်ဗျဒီမှာဘုရားခင်ရဲ့မျက်လုံးတော်ဟာ penetrating eyes of God ဘုရားရဲ့ထိုးပေါက်မြင်နိုင်တဲ့စွမ်းအားဟာဘာတည်းလဲဆိုတော့ယောဘဝတ္ထုအခန်းကြီး31အငယ်27မှာအကြောင်းမူကားလူသွားရလမ်းတို့ကိုဘုရားသခင်ကြည့်ရှု၍လူချေရာရှိသမျှတို့ကိုမြင်တော်မူ၏ဒီနေ့ကျွန်တော်တို့သွားနေတဲ့ lucky เนาะကိုဘုရားသခင်ကကြည့်ရှုတယ်ကျွန်တော်တို့ရဲ့ချေရာတွေကိုသူမြင်တယ်အဲ့တော့ဒီနေ့မှာကျွန်တော်တို့ရဲ့ဆင်းရဲဒုက္ခကျွန်တော်တို့ရဲ့ကြခဲ့ရတဲ့ချွေးတွေဒုက္ခအခက်အခဲတွေနော်ကျွန်တော်တို့ရဲ့ဖြစ်ပျက်နေတဲ့အရာတွေကျွန်တော်တို့ရဲ့အော်ဟစ်တန်တွေကျွန်တော်တို့ရဲ့ညဉ့်ညူမှုတွေဒါတွေအားလုံးကိုဘုရားကမြင်တယ်မြင်ဒါကြောင့်ယောဘမှာလူသွားရာတန်းကိုဘုရားခင်ကချီးရှုလူချေရာရှိသမျှတို့ကိုမြင်တော်မူတယ်ယုတ်တည်းရဲ့နေခြင်းညခြင်းဆင်းရဲဒုက္ခတွေတနေ့တဘိုးရောက်တာဒီနေ့တစ်ခုမနေ့ပြန်ကြတော့နှစ်ခုတစ်ဘက်ခါကြတော့သုံးခုဖိနှဲခါကြတော့လေးခုအစရှိသဖြင့်ယောဘရဲ့တက်တာဟာတရက်တရက်ဒုက္ခတွေပူပူတွကြတယ်နေ့ရက်ဘေးကနေထိုင်ပြီးကြည့်နေတဲ့အမျိုးသမီးကကြာကြတော့စိတ်ပြက်လာနော်ဒီဖျားဖို့ပဲဆက်ပြီးကိုယ်ကွယ်နေဦးမှာလားခံစားနိုင်တော့ဘူးပေါ့သူ့အနေနဲ့တော့ဘုရားခင်မမြင်ဘူးလို့ပဲသတ်မှတ်ဒါမျိုးဖြစ်ကောင်းဖြစ်ပါလိမ့်ဒါပေမဲ့ဒီနေရာမှာယောဘဟာနဘိုးတဲကဘုရားဟာသူနဲ့တူရှိတယ်သူ့ကိုကြည့်နေသူသွားတဲ့ကံเนาะသူတော့သူမြတ်အလုပ်သူဖြစ်နေတဲ့အရာသူခံစားနေရတယ်အမှုအဲ့ဒါအားလုံးကိုဘုရားကမြင်နေဆိုတာကိုသူသိတယ်နော်အဲ့တော့ကျွန်တော်တို့ဘုရားခင်ရဲ့ရှေ့မှာဒိညာလို့မရဘူးရှင်ကခရစ်ဝင်ခန်းကြီး၄အငယ်16ကနေ18မှာဘာအကြောင်းအရာကိုတွေ့ရလဲဆိုတော့ကျွန်တော်တို့သိပြီးသားဖြစ်တဲ့အမျိုးသမီးရှမာရိအမျိုးသမီးရေကခတ်တယ်နော်ရေကခတ်ပြီးမှသခင်ဘုရားနဲ့တွေ့နော်ပြောကြအဲ့16မှာယေရှုကသွားတော့သင်လင်ကိုခေါ်၍ဒီကိုကအုံးတော်ဟုမိန့်တော်မူ၏မိမကလည်းအကျွန်ုပ်၌လင်မရှိဟုဆိုပြီးယေရှုကလင်မရှိဟုသောစကားသည်မှန်၏အကြောင်းမူကားသင်၌လင်၅ယောက်ရှိဘူးသည်ယခုသင်နှင့်နေသောသူသည်သင်လင်မဟုတ်ဤအရာ၌သင်သည်မှန်သောစကားကိုပြောပြီးမိန့်တော်မူ၏အဲ့တော့ဒီနေရာမှာဘုရားသခင်ဘုရားဟာဒီမျိုးသမီးနဲ့စကားပြောနေရင်လည်းသူ့ရဲ့အဖြစ်မှန်ကိုမြင်တယ်သိတယ်ဆိုတော့ဘုရားသခင်ရဲ့မျက်လုံးတော်ဟာကျွန်တော်တို့ရဲ့ကောင်းခြင်းဆိုးခြင်းเนาะကျွန်တော်တို့ရဲ့အားနည်းခြင်းကျွန်တော်တို့ရဲ့အားသာခြင်းဒီနေရာမှာကျွန်တော်တို့
ဒီလိုပြောတဲ့အခါမှာဘုရားသခင်ကတရားအကုန်မြင်နိုင်တယ်လို့ပြောတဲ့အခါမှာမတရားမှုကိုလည်းမြင်တယ်လို့မတရားမှုကိုပြောတဲ့အခါမှာအခြားသူတွေရဲ့မတရားမှုကိုမြင်တယ်လို့ကျွန်တော်တို့ပြုနေတဲ့ဒုစရိုက်အမှုကိုလည်းမြင်တယ်ဆိုတာကျွန်တော်တို့သတိထားမှုလို့ဆိုကာတရားမှာကျွန်တော်တို့ကနော်တရားဟောရင်ကိုယ့်ကိုဟောတယ်ကိုမခံဘူးပေါ့နော်အဲသူများကိုပဲကျွန်တော်တို့ကချိန်ချိန်ထိုးပြီးမှအဲတိဆောက်ကြတာတခါတရံမှာဖြစ်တတ်เนาะဆိုတော့ဒီနေရာမှာတရားချင်းမတရားချင်းဒုစရိုက်အမှုပြုခြင်းเนาะအစရှိတဲ့ပြင်အဲ့ဒါတွေဟာလက်ရှိတော့ကျွန်တော်တို့ကျွန်တော်ဒီကိုပြောခိုက်တဲ့အခါမှာကျွန်တော်တို့ပြင်းမြင်တဲ့နေရာတွေရှိကြမှာဖြစ်တယ်လို့အဲ့တော့အခြားသူကိုလည်းမြင်လာတဲ့ကောင်းသူကိုကျွန်တော်တို့ကိုလည်းပြန်လေဆန်းစစ်ဖို့လိုအပ်တယ်ဒီနေ့ကျွန်တော်တို့ဖြစ်ပြနေတဲ့အရာတွေเนาะအခြားသူတွေပြုနေတဲ့မတရားသောအမှုများကိုဘုရားခင်ကမြင်တယ်လို့ကျွန်တော်တို့တွေပြုနေတဲ့ဒုစရိုက်အမှုတွေကျွန်တော်တို့တွေထားနေတဲ့မကောင်းတဲ့စိတ်ထားတွေကျွန်တော်တို့တွေတွေးနေတဲ့မကောင်းတဲ့အတွေးခေါ်တွေဒါတွေအားလုံးကိုပဲဘုရားကမြင်နေပြီးသားဖြစ်တယ်နော်ဒါကြောင့်တုတ်တန်ချံခန်းကြီးငါအငယ်27မှာလူသွားတာသမျှသောလမ်းတို့သည်သာရဘုရားမျက်မှောက်တော်၌ရှိကြ၍သွားတာသမျှသောအချင်းအရာတို့ကိုစူးစမ်းတော်မူ၏ကျွန်တော်တို့ဘယ်မှပြေးဖို့မလုပ်ဘူးဝိညာဉ်တော်နဲ့ကရှင်ကုန်ကဘေရက်ကိုသွားနိုင်မှာမလဲဆိုတော့မှာသာဝေမင်းကြီးကနော်139ခုမြောက်သောစာတန်ထဲမှာသူကအခြေချက်ပြီးရေးတယ်ဘယ်နာမှာပဲနေနေဘုရားခင်ရှိနေပြီဘုရားခင်မြင်နေရတယ်သဘုတ်တရားအစိုးမဖြစ်ဖြစ်နော်ဟိုးမရဏနိုင်ငံကိုပဲသွားပေါ့ဘုရားခင်ရဲ့မြင်နိုင်ခြင်းနော်ဘုရားခင်ရဲ့မြင်နိုင်တဲ့အရာအဲ့ဒီကိုအစွမ်းတတ်တည်အဲ့ဒီတကိုးတော်ကိုဒါဝိမင်းကြီးကအဲ့ဒီစာတန်ချမ်းထဲမှာတိတ်တိတ်ချာချာရေးဖွက်ထားတာတွေ့ရတယ်။အဲ့တော့ဒီနေ့ပထမအချက်အနေနဲ့ဘုရားခင်ရဲ့မျက်စိဟာကျွန်တော်တို့ရဲ့အသက်တာထဲမှာကောင်းခြင်းမကောင်းခြင်းအရာတွေကိုဖော်ပြမြင်နိုင်တယ်။ကျွန်တော်တို့ပြုနေတဲ့အရာတွေဒါမှကကျွန်တော်တို့ဝင်းကျင်မှာပြုနေတဲ့လူသားများအားလုံးရဲ့နော်ပြုမှုချင်းပြောဆိုဆောင်ရွက်ခြင်းလှုပ်ဆောင်ခြင်းဒါကြောင့်ကျွန်တော်တို့ကြုံတွေ့ရတဲ့အခက်အခဲတွေနော်ကိုယ်တိုင်ပဲဖြစ်ဖြစ်အခြားသူတွေကြုံနေရတာပဲဖြစ်ဖြစ်အတူတူကြုံတွေ့နေရတဲ့ဖြစ်ပျက်တွေပဲဖြစ်ဖြစ်ပေါ့နော်တခါတည်းမှာဘုရားခင်မြင်ကောမြင်ရတာနော်ဘုရားခင်မမြင်လို့များကဘုရားခင်မရှိဘူးလားဒါကြောင့်တမန်ကျမ်းစာထဲမှာခဏခဏသုံးတဲ့အသုံးတော့ကအချီရှုကြွတော်မူပါလူမျိုးတော်ကခဏခဏအဲ့ဒါကိုတောင်းတသူရဲ့စိတ်ထဲမှာဘုရားခင်သူတို့နဲ့အတူမရှိဘူးလို့စိတ်ထင်တယ်။အချီရှုကြွားလာတော့မှာခဏခဏပြောတယ်။ဘာကြောင့်လဲဆိုတော့ဘုရားကြည့်နေခြင်းကိုနှစ်သက်တဲ့လူတွေကတောင်းဆိုတယ်။အချီရှုကြွားတော့မှာအချီရှုကြွားတော့မှာအချီရှုကြွားတော့မှာဒီနေ့ကျွန်တော်တို့ဟာအဲ့ဒီမြတ်ဘုရားသခင်ရဲ့မြတ်ကုန်းတော်ကိုတောင်းတတဲ့လူမျိုးဖြစ်ဖို့လိုတယ်။တခါတည်းမှာကျွန်တော်တို့အဲ့ဒီမျက်မှောက်တော်အောက်ထဲကနေဒွဲထွက်သွားတယ်ရှောင်ထွက်သွားခြင်းတခါတည်းမှာကျွန်တော်တို့အဲ့ဒီအကြည့်တစ်ခုမရှိနေတာကိုဝမ်းသာတယ်နော်ညီငယ်တော့ဆိုတော့အချို့ချို့သောသူတွေဆိုရင်မိဘရဲ့မျက်စိအောက်ထဲကပျောက်သွားတာကိုသဘောကျနော်မိဘမရှိတော့ဘူးဆိုရင်အာလွတ်ကပ်တယ်နော်ပျော်ကြတယ်ရှင်ကြတယ်နော်အာတခါတည်းအိမ်မှာအဖေမရှိဘူးအမေမရှိဘူးဆိုတောင်းကြလို့ကောင်းတယ်ကဲကိုကောင်းတယ်အာလူငယ်ချင်းငယ်တော့ငယ်ရွယ်တော့အချိန်မှာကျွန်တော်တို့လည်းအဲ့ဒီတိုင်းမှာအမေဖြစ်မရှိဘူးလို့ပြောကြတာ။အဲ့ဒီမှာကျွန်တော်တို့စားကြင်တာစားမယ်နော်။အဲဆော့ချင်ရဆော့မယ်နော်။စားချက်ချင်မှလည်းချက်မယ်စားရှိတဲ့ပြုံးမယ်။ဒီအားကြီး။အဲ့တော့အဲ့ဒီအဲမက်ဆီအောက်ကနေနော်။အဲ့ဒီအကြည့်တစ်ခုကိုကျွန်တော်တို့မလုပ်ချင်ဘူး။လူချင်းချင်းကြည့်တဲ့အကြည့်တစ်ခုကိုမလုပ်ချင်လို့ရပါလေ။အဲ့ဒါကတော့တင့်ရဲ့ရွေးချယ်မှုပဲ။သို့တော့ဖရာရဲ့အကြည့်ရှုလို့ကျွန်တော်တို့လိုချင်တောင်းတဖို့ရလို့ရတယ်။အဲ့ဒါကိုတော့ကျွန်တော်တို့ရွေးချယ်ရမယ်။ဘာကြောင့်လဲဆိုတော့ဖရာခင်ရဲ့အကြည့်ရှုဟာကျွန်တော်တို့အတွက်တကယ်ပဲတန်ဖိုးရှိတယ်။ဒါကြောင့်လူမျိုးတော်ကကျွန်တော်အစောကပြောလို့ခဏခဏအကြည့်ရှုကြွားတော်မူပါအကြည့်ရှုကြွားတော်မူပါအကြည့်ရှုကြွားတော်မူပါဒါကိုပဲသူကတောက်လျှောက်ပြောနေတယ်။အဲ့တော့ဒီနေ့ပထမတစ်ချက်မှာ The penetrating eyes of God ဖရာရဲ့ထိုးပေါက်မြင်နိုင်တဲ့မျက်လုံးတော်ဟာကျွန်တော်တို့နော်ဒုချင်း
ရမယ်ကျွန်တော်တို့အဲ့ဒါကိုတောက်တရမယ်အဲ့တော့တစ်ဖက်မှာလည်းကျွန်တော်တို့လိုချင်တောက်တခြင်းနဲ့တူတစ်ဖက်မှာလည်းမိမိကိုယ်ကိုပြန်ပြီးမှဆန့်စစ်ဖို့ရလို့ဒီနေ့ကျွန်တော်တို့ဖြစ်ပျက်နေတဲ့အရာတွေပေါ်မှာဘုရားမြင်တယ်ဘုရားသိတယ်နော်ဘုရားကြားတယ်နော်ဘုရားအကြည့်ရှုကြွနေတယ်သူ့အချိန်နဲ့သူ့ချိန်အတိုင်းအတာတစ်ခုမှာဘုရားခင်ကျွန်တော်တို့ကိုပြင်ဆင်ပေးမယ်ဒါကတခြားတစ်ဖက်မှာဒီဘက်တစ်ဖက်မှာလည်းကျွန်တော်တို့ဟာကိုယ့်ကိုယ်ကိုပြန်ပြီးမှတည်ဆောက်ဖို့လုပ်တယ်ဖယားငါ့ကိုကြည့်နေတယ်ဖယားငါ့ထဲမှာရှိတဲ့ဒုစရိုက်အဖြစ်တွေကိုသိနေနေတယ်ဖယားခင်ကကောင်းသောအရာတွေကိုပဲလှူဆောင်မှုရသူတိုက်တွန်းနေတယ်သွေးဆောင်နေတယ်အစရှိသဖြင့်ဆိုတော့တဟာနေတဲ့ဖယားခင်ရဲ့ညက်ကုန်းတော့ဟာအရာအလုံးကိုမြင်နိုင်တယ်ကျွန်တော်တို့ဝက်ွယ်ထားလို့မရဘူးကျွန်တော်တို့နဲ့ပတ်သက်တဲ့အရာတွေမှာလည်းပဲဝက်ွယ်ထားလို့မရဘူးဒီနေ့ကျွန်တော်တို့ရင်ဆိုင်နေတဲ့အမှုအရာများပါလေပဲเนาะဘယ်အရာမှမကျွန်တော်တို့၄ညာပြီးမှเนาะဖုံးအုပ်ထားလို့မရဘူးအဲဆိုတာဖတ်သွားတဲ့ဒီပြောရစာခန်းကြီး၄ညာ73မှာလို့ပဲအခွေအကမရှိပဲမျက်ပေါက်တော်နိုင်လတ်ထားလေရှိဘူးတကယ်ဒါကိုခွန်အားယူဖို့ねဘုရားရဲ့မျက်လုံးတော်ကိုကျွန်တော်တောင်းတလို့ဒုတိယအချက်ကတော့ The precious eyes of God ဘုရားရဲ့တန်ဖိုးရှိလာတဲ့မျက်လုံးတော်အကြည့်ချက်လို့ပြောတဲ့အခါကျွန်တော်တို့ငငယ်လေးကဘာဖြစ်လို့အကြည့်ကိုကြောက်တယ်လေနော်မိဘတွေကြည့်နေရင်ကျွန်တော်တို့ကကြောက်ကြတယ်ဆရာမကြည့်တယ်ဆိုရင်ကျွန်တော်တို့ကကြောက်တယ်နော်ဒါမှမဟုတ်အကြည့်တွေပေါ့နော်အကိုတွေအမတွေကကျွန်တော်တို့တန်းကြည့်ရင်ကြောက်ရတာဒါကြောင့်လဲဆိုတော့နော်အပြစ်ပဲမြင်တာကိုဆရာမဆိုရင်ကျွန်တော်တို့ကကြည့်နေပြီးမှအဲမှားတကားနော်အမှားကိုပဲရှာနေတာကျွန်တော်ကိုယ်တိုင်လည်းအဲစာတင်တဲ့အဲနေပေတဲ့မှာဒါဟိုဆယ်စုနှစ်တစုလောက်ကျင်နေခဲ့ရတဲ့အခါမှာတပည့်တွေကြည့်ရင်နော်သူတို့စာဒါကြောင့်ဟိုကျွန်တော်မိတ်ဆွေတွေကမင်းစာဖတ်လိုက်ရင်အမသိတွေ့တာပဲဆိုတော့စာတင်လာတဲ့လူဖြစ်တဲ့ကစာရွက်ကြည့်တာနဲ့အမအရင်တွေ့တော့တာပေါ့နော်ဆိုတော့အဲ့တော့ဒီဟိုမျက်စိဟာကျွန်တော်တို့ကမကောင်းသောအရာတွေကိုပဲနော်ကြည်နေတာမဟုတ်ဘဲနဲ့ဒီနေရာမှာတော့ဒုတိယတစ်ချက်မှာ the precious eyes of God ဖခင်ရဲ့တန်ဖိုးကြီးကားတဲ့နော်မျက်လုံးတော်ဟာတဲ့ကျွန်တော်တို့ကိုအမြဲတမ်းအပြစ်မြင်နေခြင်းမဟုတ်ဘဲနဲ့ဘာတွေလုပ်ပေးတယ်လဲကိုပြောတဲ့အခါမှာချီးမွမ်းတယ်နော်ကျွန်တော်တို့ရဲ့နှလုံးသားရဲ့ကောင်းမြတ်ခြင်းတွေကိုသိမြင်တယ်ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုကွယ်ကာပေးတဲ့မျက်လုံးတော်ဖြစ်တယ်အမြဲတမ်းမကောင်းတာတွေကိုပဲမြင်နေတဲ့အမြင်လုံးတော့မဟုတ်ဘူးအဟိဗျဲ53ထဲမှာပြောလို့အရာအလုံးကကာကွယ်မရှိဘဲနဲ့မျက်မှောက်တော်မှာတန်ထားတဲ့အခါမှာနော်ဖယားဟာဟိုနေရာကြည့်ပြီးမှအပြစ်တင်နေတယ်ဒီနေရာကမကောင်းဘူးဟိုနေရာကမကောင်းဘူးဟိုဟာကလည်းမသိတော့ဘူးအဆရှိသဖြင့်အဲဒီလိုမျိုးကြီးပဲမြင်နေတာမဟုတ်ဘဲနဲ့ဒုတိယတစ်ချက်မှာတော့ဖယားရဲ့မျက်လုံးတော်ကကျွန်တော်တို့ကိုနော်ကျွန်တော်တို့ကောင်းတဲ့အရာတွေလည်းမြင်ပါတယ်ဒါကတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး1နော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အငယ်58နဲ့51မှာတွေ့ရတယ်နော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အငယ်58နဲ့51လာသနေကသည်ဂါဒီကိုယေရှုမြင်တော်မူ၏လေစားခြင်းအပြစ်နှင့်ကင်းလွတ်သောဣသရေလလူစစ်ကိုကြည့်တော်ဟုထိုသူကိုအမှတ်ပြု၍မိန့်တော်မူ၏နော်ဆိုတော့58ခုပဲဖတ်ပါမယ်နော်58 59 50နော်အဲ့ဒီမှာတော့51နော်ကျွန်တော်တို့ဖခင်ကဒီပုဂ္ဂိုလ်ရဲ့ကောင်းမြတ်ခြင်းအရာတွေကိုချီးကျူးထားတာအဲ့တော့ဖခင်ရဲ့မျက်လုံးဟာအမြဲတမ်းကျွန်တော်တို့ကိုအပြစ်တင်ပြီးမှနော်အပြစ်တင်ခြင်းနဲ့ရှာဖွေနေတဲ့မျက်လုံးမျိုးမဟုတ်ခင်နဲ့တခါတည်းမှာလည်းဖခင်ဟာကျွန်တော်တို့ရဲ့ကောင်းမြတ်ခြင်းတွေကိုကြည့်ရှုပြီးမှအဲ့ဒါတွေကိုချီးမွမ်းတတ်တဲ့ဖခင်ဖြစ်ပါတယ်နော်အဲ့ဒါလေးကိုချီးမွမ်းတဲ့ဘုရားဖြစ်တယ်။ဒါကြောင့်ရှင်မသက်ခရစ်ခန်းကြီး၈အငယ်23ကနေ29မှာဆိုလို့ရှိရင်အဲတပည့်တော်တွေနဲ့အိုက်တစ်ဖက်ကကိုပူးချတဲ့အခါမှာနော်သခင်ဘုရားအိတ်နေတော့ချက်ချင်းနှိုးပြီးမှနော်ထပြီးကြည့်ပါဦးနော်အတိတ်ပဲကတော့ထကြည့်ပါဦးကိုရဲဒီမှာတပည့်တော်တွေကသခင်ယေရှုအကြည့်တစ်ချက်ကိုလိုချင်တယ်။သခင်ဘုရားကအဲ့ဒီ
အဖြစ်ပြမှာထပြီးကြည့်ပြီးမှဒီနဲ့เนาะပြန်လဲကိုဆုံးပါလေเนาะဒီမှာချမ်းသာတယ်ပါပေါ်ပြတ်တာအဲ့တော့ဖရားရဲ့ညကုံးတော်ဟာကျွန်တော်တို့ကိုအပြစ်ဖဲရှာနေတာမဟုတ်ခင်းねကျွန်တော်တို့ကိုချီးမွမ်းတဲ့အချိန်เนาะကျွန်တော်တို့ကောင်းတဲ့အရာတွေပဲချီးမွမ်းတဲ့เนาะမျက်စိဖြစ်တယ်အဲ့ဒီလိုပဲကျွန်တော်တို့လိုအပ်နေတဲ့အချိန်မှာလည်းကျွန်တော်တို့ကိုဘာဖြစ်လဲဆိုတော့ကူမတဲ့ဖရားဖြစ်တယ်ဒါကြောင့်ဆက်ဖို့လက်ခုလောက်သောစာကပိုက်ငယ်၈ကနေကိုမှာအကျွန်ုပ်ကိုညှင်းဆဲသောလူစုံဒီဟုသောအကျွန်ုပ်ကိုဝိုင်း၍တတ်လို့သောရန်သူတို့ကမှအကျွန်ုပ်ကိုလွတ်စေခြင်းကမျက်ဆံကဲ့သို့အကျွန်ုပ်ကိုစောက်မှလိုပါအတောင်တော်အရေးထဲမှာဖုံးအုပ်တော်ပါအဲ့တော့ဖရားရဲ့ညလုံးတော်ဟာအပြစ်ရှာဖို့ပဲမဟုတ်ခဲ့နဲ့ဖရားရဲ့ညလုံးတော်ဟာကျွန်တော်တို့ကိုဘာဖြစ်လဲဆိုတော့ကွယ်ကာပေးတဲ့ညလုံးတော်ဖြစ်တယ်ကိုယ်ကဘုရားကြည့်ရှုနေတယ်ဟမ်ဒါကြောင့်နှုတ်ကပတ်တော်ကိုပြောတဲ့အခါမှာနှုတ်ကပတ်တော်ကကျွန်ုပ်ခြေရှိမှာမိခွဲဖြစ်၍ကျွန်ုပ်၏လမ်းခီကိုလင်းစီပါ၏လို့ပြောတဲ့အခါမှာနှုတ်ကပတ်တော်ဟာကျွန်တော်တို့ဖတ်နေတဲ့နော်ဘုရားရဲ့ပြည့်ညတ်တော်ကြီးဖြစ်တယ်လို့အဲ့ဒီနှုတ်ကပတ်တော်ကိုယ်တိုင်ကလည်းသခင်ယေရှုဖြစ်တယ်ဒါကြောင့်နိုင်ပြီးအိပ်ပျော်တော်မူတယ်ဣသရေလအမျိုးကိုစောက်နေဘုရားဟာမနိုင်ဘူးအိမ်မပြောပါဘူးအမြဲတမ်းကြည့်နေတယ်ဆိုတော့ဒါဝိမင်းကြီးကဒါကိုတိတိချာချာသဘောပေါက်ဖခင်ရဲ့မျက်စီဟာဖခင်ရဲ့မျက်လုံးတော်ဟာအရာအလုံးကိုထိုးဖောက်မြင်နိုင်တယ်ဒါအပြင်သူ့ရဲ့နေ့စဉ်အသက်တာမှာတော်တော်ချက်မှမငိုက်ဘူးသူကြသွားမယ်လို့ထင်တဲ့အခါတိုင်းဖခင်ကအမြဲတမ်းဖွဲ့ကားပေးတယ်ကောင်းသောသူရဲ့ခြေရာဖခင်ရှင်ပြည့်ပြင်သူတို့ရာကံကိုနှစ်သက်တယ်ဒါကြောင့်လဲတော်ပဲဆုံးရသူမရောက်ဘူးဆိုလို့ကဒီနေရာမှာဒါဝိမင်းကြီးရဲ့နော်ဘုရားနဲ့ပတ်သက်တဲ့သူ့ကိုကိုယ်ကံပေးခြင်းဘုရားရဲ့မျက်လုံးတော်ကသူ့ကိုဂတ်နော်ကြည့်ရှုနေတယ်ဆောင်မနေတယ်သူ့ကိုတိတိချာချာထိမ့်သိမ့်ဆောက်ရှောက်နေတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ကဘုရားရဲ့မျက်လုံးတော်ကိုလိုချင်ရမယ်တောက်တရမယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကိုအခြားသူတွေကြည့်ခြင်းဟာအဖြစ်လဲဆိုတော့ကံကြိုရှင်မှာကံကြိုအခါတည်းမှာလည်းကျွန်တော်တို့ရဲ့အားနည်းချက်တွေရှိကောင်းရှိမယ်မြင်ချင်မှမြင်မယ်ဒါကျွန်တော်ဆောကပြောလို့ကျွန်တော်သားလေးကိုကျွန်တော်တို့ကြည့်ကြတယ်မိခင်ကဖတ်လို့ဖြစ်တဲ့အခါမှာသို့တော်ကျွန်တော်တို့အကြည့်တစ်ချက်နော်ကျွန်တော်တို့ရဲ့ကြည်နိုင်စွာအားကတိုက်တာတစ်ခုရှိတယ်ဒါကြောင့်သူ့ကိုဖျားနိုင်အပ်ထားရမြင်ရတဲ့အန်ဒီရဲ့မမြင်ရတဲ့အန်ဒီရဲ့နော်ကျွန်တော်တခါတည်းမြင်ရတဲ့အန်ဒီရဲ့တော့မှသတိချက်လို့သွားရင်ဆုံးရှုံးသွားနိုင်တာမမြင်ရတဲ့အန္တရာယ်ဆိုရင်ကျွန်တော်တို့ကိုယ်ကာကိုမတွေ့ပါဘူးအဲ့တော့ဒီနေ့ကျွန်တော်တို့အသက်ရှင်တန်လျှောက်နေတဲ့အခါမှာကျွန်တော်တို့ကိုဆွဲချနေတဲ့အရာတွေကျွန်တော်တို့ကိုပျက်စီးအောင်လုပ်နေတဲ့အရာတွေမြောက်များစွာရှိပါတယ်เนาะအဲ့ဒီအရာတွေကနေကျွန်တော်တို့ကမြောက်နိုင်ဖို့အတွက်ဘုရားရဲ့ဉာဏ်လုံးတော်ကကျွန်တော်တို့ကိုအပ်တယ်เนาะဒါကြောင့်ဆာလစီယာခုနကပြောတဲ့ပြောတယ်လို့ပဲကျွန်တော်ကိုဝိုင်းတက်လို့ရန်သူတို့တက်ထင်မှာကျွန်တော်ကိုစေလို့လွတ်စေခြင်းကမျက်စံကဲ့သို့ကျွန်တော်ကိုစောက်ပါတော့ဘူးအဲ့တော့ဒီနေ့ဘုရားရဲ့နော်အကြည့်ရှုကိုကျွန်တော်တို့တောင်းတရဣသရေလလူမျိုးတွေကခဏခဏအကြည့်ရှုကြွားတော်မူပါအကြည့်ရှုကြွားတော်မူပါအကြည့်ရှုကြွားတော်မူပါလို့ပြောတဲ့အခါမှာနော်ဘုရားရဲ့စောင့်ကြည့်ခြင်းကိုလိုချင်တယ်ဘုရားရဲ့စောင့်ကြည့်ခြင်းကိုဖိတ်ခေါ်တယ်ဘုရားရဲ့စောင့်ကြည့်ခြင်းကိုတတတဲ့လူမျိုးတွေဖြစ်တယ်လို့ကျွန်တော်တို့ကအဲ့ဒီဘုရားရဲ့စောင့်ကြည့်ခြင်းเนาะအဲ့ဒီဘုရားရဲ့အကွယ်ကာခြင်းကိုကျွန်တော်တို့တောင့်တတဲ့လူမျိုးဖြစ်ဖို့ရလို့တတိယနဲ့နောက်ဆုံးချက်ကတော့ The providential eyes of God ဘုရားရဲ့တည်တာเนาะအခြေချင်းတစ်ခုဖြစ်တဲ့เนาะနောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့တင့်ကိုတုံတင်ပြီးတင်သွားရမည်ကမ်းကိုပြညွန်ပြီးသင်ကိုကြည့်ရှုပြုစုဉာဏ်ပညာမဲ့သောမြင်ကားကဲ့သို့ဖြစ်နေ32ခုမြောက်သောစာတန်အပိုင်းနဲ့ရှင်းပါဘုရားသခင်ကနော်ပြောထားတယ်အဲ့တော့ဘုရားရဲ့နောက်ဆုံးတတိယမျက်လုံးတော်ရဲ့နော်အစွမ်းတတိကတော့ကျွန်တော်တို့ကိုဘာဖြစ်လဲဆိုတော့တွင်တင်ပြီးမှပြညုံမယ်ကျွန်တော်တို့ကိုကြည့်ရှုပြုစုတိုးတက်အောင်ဒီနေရာမှာကျွန်တော်တို့ချင်းချင်းကြည့်နေကြတာပဲအဲ့မဲ့အခုခေတ်ကပို့ပြီးမှပို့တိတာတိတာကလည်းဖာတိဖာတာပဲမြင်တော့မြင်နေတာပဲဒါပေမဲ့ကောင်းတာလည်းမပြောဘူးမကောင်းတာလည်းမပြောဘူးเนา
ခက်တာလည်းကောင်းတာတော့ပြောရင်လည်းအတိမပြုခြင်းခံရအောင်ပါဘူးအဲ့တော့ကို့ဟာကို့ပဲနေလိုက်တာကောင်းပါလေနော်ဖာတိဖာတာပေါ့လှတကားဆိုလှတယ်ပေါ့ဝိจิตန်းချင်းကြီးကြတယ်နော်ဒါကတော့မှားနေတယ်နော်နော်ဒါမလုပ်သင့်ဘူးဆိုပြီးမှကျွန်တော်မြင်တဲ့အရာတွေကိုစေတနာနဲ့အဲတုံတင်ပြည့်ပြည့်မယ်လို့ဒီလိုကရှားကနေရာတိုင်းပါပဲနော်အဲကျွန်တော်တို့ဝင်ချင်ပါပဲဖြစ်ဖြစ်နော်ကျွန်တော်တို့ရဲ့နေပဲအတိအကျမှာနော်ဟိုတင်ချားခြင်းထဲမှာတော့မအရခင်ကဆရာဆရာမများနဲ့ယခုခေတ်ဆရာဆရာမများနဲ့အားလုံးမပြောနော်ဆိုတော့ကြွာချချက်နော်အာဖာတိဖာတာပဲနေလာတယ်ခုခေတ်ကကျွန်တော်တို့ကပြီကိုလည်းမရိုက်ရဲဘူးเนาะအဲ့တော့အဲ့ဒီတပည့်ရလဲအဆုံးမခြင်းကိုမနာခံတတ်တော့ဘူးကျွန်တော်ငငယ်တော့ဆီယမတွေကကြည်ပြီးမှကောင်းဤဆိုးဤကိုတိတ်တိတ်ချာချာတုံတင်ပြီးမှเนาะဆီယမကြည်ကန်တုံနေအောင်ကြောက်အစားရှိသဖြင့်အခုကတော့တုံလည်းမတုံဘာတုံဘာမှမတုံနဲ့ခေဖြစ်နေတော့เนาะအဲ့ဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းသင်ကြားခြင်းထဲမှာပါတာတဲ့ခါမှာအချို့ချို့သောမိဘများကတော့ပတ်စံနဲ့ပေးတင်ရတယ်နော်ကျူရှင်ဆရာဆိုတော့ပတ်စံပေးထားရတာပဲဆိုတော့သဘောပေါ့သူတို့ရဲ့လူဆန္ဒအတိုင်းပဲနော်ဟိုဝေဖန်တာကိုမလုပ်နဲ့ဆိုတော့ဟိုအဲ့ဒီလိုမျိုးပြောတဲ့ခါမှာဟိုတွန်တင်ခြင်းနေနေတာဆရာဆရာမတွေကလည်းပဲမတွန်တင်တော့ဘူးချိန်တိုင်းတင်တယ်ပြန်တယ်နော်နောက်နေ့စာကတင်တယ်ပြန်တယ်စာရှိသဖြင့်ဒီကျောင်းသားတယောက်ရဲ့တပည့်တယောက်ရဲ့အနာဂတ်ပိုပြီးကောင်းအောင်လုပ်ပေးခြင်းတော့လုပ်ပေးလို့မပြောရတဲ့ခက်လည်းဖြစ်လာသလိုအချို့ကလည်းလုပ်ပေးခြင်းကိုမခံကြဘူးအဲ့တော့ဖာတိဖာတာနေလာတကယ်ချင်းချင်းချင်းနေလည်းဒီတိုင်းပဲဟိုအိမ်နီးနားချင်းနေလည်းဒီတိုင်းပဲဘယ်သူမှเนาะရှုပ်ရှုပ်ရှက်ရှက်ဆက်ဆက်ဆုဆုเนาะကိုမြင်နေရတဲ့အရာကိုတိတ်တိတ်ချာချာเนาะအဲပဲ့ပြင်တုံတင်မဲ့ခက်မဟုတ်တော့ဘူးဒါပေမဲ့ဒီမှာတော့ဖရာရဲ့မျက်လုံးတော်ဟာ the providential eyes of god တိဒါကျွန်တော်တို့အတွက်ဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ကိုတုံတင်ပေးတယ်ကျွန်တော်တို့ကိုလမ်းညွန်ပေးတယ်ကျွန်တော်တို့ကိုကြည်ရှုပြုစုပေးတယ်တဟာလောကလူတွေရဲ့အမြင်နဲ့မတူတဲ့အချက်ပဲဖြစ်တယ်ကျွန်တော်ကကျွန်တော်တို့မြင်တဲ့အကြောင်းအရာတွေကိုပြောချင်မှလည်းပြောမယ်ပြောချင်လည်းမပြောဘူးနောက်တစ်ခါတည်းမှာလည်းပိုကောင်းပို့ဆိုးသွားအောင်เนาะအဲဟိုလုတ်ပြေးလိုက်တဲ့အပြုတ်မှုတွေလည်းရှိကြတယ်ကျွန်တော်ရဲ့အမြင်တွေဟာเนาะအဲကိုယ့်ထက်တာသောမှာဆိုလို့เนาะအဲနည်းနည်းစိတ်ရုပ်မွေးပြီးမှပို့ဆိုးအောင်လုပ်တဲ့အမြင်မျိုးလည်းရှိကြတယ်အမျိုးမျိုးပေါ့เนาะအမြင်တွေမျိုးမျိုးပေါ့အဲ့တော့ဒီမှာကတော့ဖရာရဲ့အဲ့ဒီမျက်ကုံးတော်ဟာကျွန်တော်တို့ကိုအမြဲတမ်းကြည့်ပြီးမှသွန်သင်ပေးနေတယ်အဲ့ဒီဖရာရဲ့မျက်ကုံးတော်ဟာကျွန်တော်တို့ကိုကြည့်ပြီးမှပင်နေလားကိုတွားရမယ်ဆိုတာကိုပြညွန်ပေးတယ်เนาะအဲ့ဒီမျက်ကုံးတော်ကကျွန်တော်တို့ကိုကြည့်ရှုပြီးပြည့်စုံပေးနေတယ်เนาะဆိုတော့ဒီနေ့ချက်တော်ညီကိုမောင်မတော် The eyes of God ဖခင်ရဲ့မျက်လုံးတော်ကိုကျွန်တော်တို့လိုချင်ဖို့လိုတယ်တောင်းတဖို့လိုတယ်အဲ့ဒီမျက်ကုံးတော်နဲ့ကြည့်ရှုနေခြင်းဟာကျွန်တော်တို့ဘဝအတွက်လုံခြုံမှုတွေဒါကြောင့်နံပါတ်1ပြန်ပြီးမှပြန်ပြောရရင်ဖရားရဲ့မျက်လုံးတော်ဟာအရာအလုံးကိုသိမြင်တဲ့เนาะမျက်လုံးဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့ထဲထဲမှာရှိတဲ့ဒုစရိုက်အဖြစ်တွေကျွန်တော်တို့ရဲ့ထဲထဲမှာရှိနေတဲ့မပြည့်စုံခြင်းတွေကိုဖရားသိတယ်လို့ကျွန်တော်တို့ခံစားနေရတယ်ကျွန်တော်တို့ငိုကြွေးနေရတယ်ကျွန်တော်တို့မိတမ်းနေရတဲ့အရာတွေကိုလည်းမြင်တယ်။ဆိုတော့ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်မှာရှိနေဒုစရိုက်အဖြစ်တွေကိုမချပြီးမှเนาะအဲဖရားရှိမှဘုရားနဲ့အတူသက်ရှင်မှုရလို့တို့ကျွန်တော်တို့ခံစားနေရတဲ့ဝန်내ချင်းချီခွဲချင်းတွေအားလုံးကိုလည်းဘုရားကမြင်တဲ့အတွက်ကြောင့်စိတ်မပူပါနဲ့နော်ဘုရားဟာအဲ့ဒီခံစားနေရတဲ့အရာတွေကိုတက်တာရမှုရသူမပြစ်ထားပါဘူးနော်သူကျွန်တော်တို့ကူမမှာဖြစ်တယ်ဒုတိယချက်ကတော့ The precious eyes of God ဘုရားရဲ့တန်ဖိုးရှိတဲ့မျက်ကုံးတော်ကိုပြောတဲ့အခါမှာကျွန်တော်တို့ကိုနော်အပြစ်ကြီးပဲမြင်နေတဲ့မျက်လုံးမျိုးနဲ့မဟုတ်ခဲနဲ့ကျွန်တော်တို့ကိုချီးကျူးတဲ့မျက်လုံးဖြစ်တယ်နော်ကျွန်တော်တို့ကိုညှင်းဆဲတဲ့ရန်သူတို့ရဲ့ထဲကနေလွတ်အောင်ကယ်ပေးနေတဲ့ဘုရားဖြစ်တယ်ဒါကြောင့်ဒါဝိမင်းကြီးဟာနော်ဘုရားရဲ့အဲ့ဒီအကြည့်ရှုကိုသူကလွန်စွာမှသဘောကျ
ကိုရောရှိမှမှာနှင်ထုတ်တော်မူပါနဲ့ဝိညာဉ်တော်ကိုရုပ်တော်မူပါနဲ့အဲ့ဒီတခြင်းလေးကိုကျွန်တော်သူငယ်ဘွားတို့ကအရန်ကြိုက်တဲ့တခြင်းနော်ဖခင်ရဲ့မျက်မှောက်တော်ရဲ့နေမနှင်ထုတ်နဲ့ဘာကြောင့်လဲဆိုတော့အဲ့ဒီမျက်မှောက်တော်ရဲ့မှာနေရတာဘယ်လိုမျိုးသုံးသပ်လို့ထင်တာတတိုင်းတော်မှာနေရတာအခြားသောအရာနေရာမှာနေရတာဘာမှမဆိုင်ဘူးနော်တကယ် masterpiece ဒါဝင်ရေးထားခဲ့တဲ့ word စီရတကယ်နှလုံးသားကိုတို့ထီနော်အဲ့တော့မျက်မှောက်တော်ကနေနှင်ထုတ်တော်မူပါတယ်လို့ပြောတာဖခင်ရဲ့တန်ဖိုးရှိတဲ့ညလုံးတော်ဟာကျွန်တော်တို့ကြည့်ရှုပြီးမှခွဲကားပြီးနေတယ်။ညတော်ကသူ့ရဲ့ဒါဝိရဲ့ life တစ်ခုလုံးဟာနော်သူကြည့်နေရတာမဟုတ်ဘူး။ရေရှဲပဲကြည့်ပြီးနေတာမဟုတ်ဘူး။ခက်တာကနော်။သူ့ကိုယ်တည်းကသူ့ကိုတခါမှမကြည့်ဘူး။ဘယ်သူမှသာမကြည့်ဘူး။ဘယ်သူပဲသူ့ကိုကြည့်ပြီးနေဆိုတော့သာရဖရားပဲသူ့ကိုကြည့်တယ်။ရှင်ဘေကတော့တော်ရေရှဲတဲ့သားတယောက်ကဖြစ်ရှင်ပြင်းနေရမှာခတ်မယ်လို့ပြောခိုက်တဲ့အချိန်ကဆက်ပြီးတော့ဖရားကသူ့ကိုအဲ့ဒီလေကစောင့်ကြည့်သူတို့တိုးလေးတွေစိတ်လေးတွေကြောင်းနေတဲ့လူငယ်လေးတယောက်ကိုပိုကောင်းတဲ့နေရာတစ်ခုရောက်အောင် train ပေးတာဒါကြောင့်တတိယချက်မှာ the providential eyes of god ဖခင်ကတုံ့တင်နေလမ်းညွှန်နေကြည့်ရှုတယ်ပြုစုတယ်ဒါကြောင့်ရှေးဘူးဘေးတွေရဲ့အတ္တတာကိုကြည့်တဲ့အခါမှာအဲ့ဒီမျက်မှောက်တော်အောက်ထဲမှာနေတဲ့သူရဲ့အတ္တတာကလေပျက်စီးရာလမ်းကြောင်းကိုရောက်သွားအဲ့ဒီမျက်မှောက်တော်အောက်မှာနေတဲ့သူတယောက်ရဲ့အတ္တတာကပိုပိုပြီးမှကောင်းတာဒါဝိပဲကြည့်ကြည့်ကျန်ဒါရေကပဲជីជីမောရှိပဲជីជីနော်ရှောကုပဲជីជីနော်တမန်တော်ရှင်ပေါ်ကုနော်တိုက်တဲ့သူជីជីအဲပေထရုရဲ့အသက်တာကိုချိန်တဲ့ဒီလိုပဲနော်အဲသိတ်ကောင်းလာတဲ့သူတွေတော့မဟုတ်ဘူး perfect တော့မဟုတ်ဘူးရင်းလုံးချောတယ်မဟုတ်ဘူးအားရစရာတွေမဟုတ်ဘူးမောရှိဆိုလည်းဒါဟာအပြစ်သားပဲနော်အဲဂုတ်ထုပြီမှာတခါတည်းပဲသူတယောက်ကိုတတ်ပြီးထွက်ပြေးလာတာနော်သူ့ရဲ့ဘဝကြီးကဆုတ်ပြတ်နေပြီးမှဘာမှမျှော်လင့်ခြင်းမရှိတော့ဘဲနဲ့တော်တဲ့တောင်းတဲ့မှာနော်မေအိတောင်းတွေပါတယ်ကြာပြီးသူတွေပါတယ်ကြောင်းစိတ်တွေပါတယ်ကြောင်းနေတဲ့အချိန်မှာဘုရားကသူ့ကိုကြည့်ပြီးမှအဲ့ဒီချုံ့ဖို့ထရတဲ့စကားပြောပြီးသူ့ရဲ့ဘဝကို save လုပ်ပြီးမှတခါလဲသူ့ကိုနော်တွန်တင်နေတွားရမယ်တန်းကိုပြညွတ်နော်ကာပြေမှာယုံကြည်သူတွေရဲ့အသက်တာကိုစိတ်ပြည့်ပြီးမှကာတဲ့ခုအပြည့်ကိုထွက်သွားတယ်နော်မောရှိထွက်သွားသလိုပဲအဝေးမှာသွားပုန်းနေတယ်လှုပ်ချင်တာတွေလှုပ်လိုက်တယ်နော်ရေတရောရဲ့ရေတရောရဲ့သမီးနဲ့ကတ်ထတယ်အဲ့ဒီမှာအိမ်အောင်ရသားကြတယ်အဲ့ဒီမှာပဲတခါတယ်ဒါပေမဲ့ဖခင်ကပြန်ခေါ်တယ်သူ့သူ့ကိုတုံးမယ်သူ့ကိုထားမယ်နေရာကတခုဒါကြောင့်ဖခင်ကတေချာသူ့ကိုတွန်းတင်နေသူ့သွားမယ်လမ်းကိုပြညွှန်အာကျွန်တော်ကနှုတ်အစွမ်းတက်တိနေတယ်ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ရှောက်ပြောတာငုတ်ချက်တဲ့ခါအဲဖခင်ကမဟုတ်ဘူးသူ့ကိုစစ်ပြီးတစ်စစ်မောရှိရဲ့တက်တာဒါဝိရဲ့တက်တာကဒီကဘက်စစ်ပြီးတစ်စစ်ဖခင်ကကောင်းပေါ်အောင်ကြည့်ပေးနိုင်တယ်ဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်တို့အချားသူတွေချိန်ပေးနေတာတဲ့ဘုရားခင်ချိန်ပေးနေခြင်းကကျွန်တော်တို့ကအလုံးစုံဆုံးနဲ့ဖြစ်တယ်။ဒါကြောင့်ဒီတရားတော်မြတ်ခန့်ချင်ခါမှာ The Eyes of God ဘုရားရဲ့ဉာဏ်တော်တို့ညာမျက်မှောက်တော်အောက်မှာမိတတ်တဲ့ယုံကြည်သူတွေဖြစ်ဖို့လိုတယ်။အဲ့ဒီမျက်ကုံးတော်ကိုတန်ဖိုးထားပြီးမှအဲ့ဒီမျက်ကုံးတော်ကိုကျွန်တော်တို့အကြည့်ရှုကြွဖို့အတွက်ခေါ်ဖိတ်တဲ့ယုံကြည်သူတွေဖြစ်ဖို့ရဒီနောက်ပါတော့အဖြစ်ဝင်ကတိုက်တုံးလိုပါလေယေရှုတော်မြင်သက်ခြင်းနဲ့ကျမ်းမာခြင်းသည်မြန်မာပြည်ပေါ်သို့ပြောက်ပါစေယေရှုတော်မြင်သက်ခြင်းနဲ့ကျမ်းမာခြင်းသည်ကြီးစုခွန်အားယူနေကြသောသူများပေါ်သို့ပြောက်ပါစေ